အားလုံးပဲမင်္ဂလာပါဒီနေ့တင်ကြပေးမယ့်တင်ကန်းစာကတော့ဖုန်းထဲကနေပြီးတော့အလွယ်တကူကျွန်တော်တို့နောက်ခံ background လေးတွေကိုပြောင်းလို့ရမယ့်တင်ကန်းစာတွေကိုတင်ကြပေးတော့မှာဖြစ်ပါတယ်အရင်ဆုံး Play Store ထဲကနေပြီးတော့ Photo Layer ဆိုတဲ့ application လေးကို download ဆွဲလိုက်ပါဒီ application လေးကို download ဆွဲလိုက်ပါ။ဒါကတော့နောက်ခံလေးကိုလွယ်တကူဖြတ်လို့ရပြီးတော့နောက်ခံကာလာအလင်းမောင်းပြီးရင်တော့ဓာတ်ပုံလေးကိုလည်းစိတ်ကြိုက် Photoshop လိုမျိုးအသုံးပြုလို့ရမှာဖြစ်ပါတယ်။ application လေးကလည်း site လေးကတိတ်တိတ်လေးပဲဖြစ်ပါတယ်။ခုကျွန်တော်ဝင်ပြပါမယ်။ကဲ၍အသုံးပြုနည်းမသိဘူးဆိုရင်အပေါ်ကနေပြီးတော့ကျွန်တော်တို့ how to use ဆိုတဲ့ question mark လေးကိုနှိပ်ပြီးတော့တွားရောက်ကြည့်ရှုလို့ရပါတယ်အခုအရင်ဆုံးဒီ log ရဲ့ background image ဆိုတာလေးကိုနှိပ်လိုက်မယ်နှိပ်ပြီးမိမိတို့ဖုန်းမှာရှိတဲ့ဓာတ်ပုံလေးကိုယူလိုက်ပါနောက်ခံပြောင်းမှုတော့ကသူကကြတော့အရင်ဆုံးမိမိယူမဲ့ background နောက်ခံကိုအရင်ယူပေးရတာဖြစ်ပါတယ်အခုကျွန်တော်ဒီ background လေးကိုအရင်ဆုံးယူလိုက်ပါမယ်ယူပြီးရင်ဒီမှာ site တွေမိထားတာဖြစ်ပါတယ် free site ယူမလား blue ယူမလဲပေါ့နော်ဒါကတော့ကျွန်တော် free site ပဲယူပါမယ်ကဲရွေးကိုကိုဒီမှာကြိုက်တယ်လို့ဖြတ်လို့ရပါတယ်ပြီးဆိုတော့ဒန်လေးနှိပ်လိုက်ပါသူက Photoshop လိုမျိုးနေရာစနစ်သုံးတာဖြစ်တဲ့အတွက်ကြောင့်အရင်ဆုံးbackground ယူပေးရပါတယ် background ယူပြီးပြီဆိုရင်အပေါ်မှာ app photo ဆိုတဲ့အပေါင်းလက္ခဏာလေးနဲ့ဥစ္စာလေးကိုနှိပ်လိုက်ပါနှိပ်ပြီးရင်အခုကျွန်တော်ဒီပုံလေးကိုနောက်ခံပြောင်းပြပါမယ်ဒါဆိုရင်ကျွန်တော်ဒီတိုင်းလေးပဲယူလိုက်ပါမယ်ဘာမှမဖြစ်ပါဘူးပြီးတာနဲ့တန်းကိုနှိပ်လိုက်ပါမယ်ကဲ၍ဒီဘက်အောက်က fit ကိုနှိပ်လိုက်လို့ဆိုရင်ဒါမြင်ဝင်အပြည့်ဖြစ်သွားပါတယ်ပြီးပြီဆိုတော့ကျွန်တော်တို့ဒီကက်ကြီးပုံလေးကိုနှိပ်လိုက်ပါဒီကကြီးပုံလေးရဲ့ပေးရ flip ဆိုတာကြတော့ပညာလဲလို့ရပါတယ်ကကြီးပုံလေးကိုနှိပ်လိုက်လို့ဆိုရင်နောက်ခံဖြတ်ဖို့အတွက်ပေါ်လာပါပြီဒီနေရာမှာ auto ရှိတယ်နောက်တစ်ခုကကြတော့ match ဆိုတာရှိတယ် manual ရှိတယ် repair ရှိတယ် zoom ရှိတယ် zoom ကကြတော့ကျွန်တော်တို့ဒီမှန်ပေါ်မှာလွယ်တကူလက်နှစ်ချောင်းနဲ့ဆွဲချက်ပြီးတော့ဆွဲချလို့ရမှာဖြစ်ပါတယ် auto ဆိုတာကကြတော့ကျွန်တော်တို့တူညီတဲ့နောက်ခံ background ဆိုရင်ဒီဥစ္စာတံမိုးအတူအလျှော့ပါဒီအောက်ကဥစ္စာတံမိုးအတူအလျှော့နဲ့လုပ်ပြီးတော့ဒီကျွန်တော်တို့ကင်ထားတဲ့ဥစ္စာလေးအောက်ကအနီးစက်လေးကကြတော့ဒီအပေါ်ကဥစ္စာလေးဖြစ်ပါတယ်အကွာဝေးကိုချိန်လို့ရပါတယ်ဒါဆိုရင်အခုကျွန်တော်နှိပ်လိုက်ပါမယ်ကျွန်တော်နောက်ခံဒီအရောင်ကြီးကိုဖြတ်ထုတ်ပြမှာဖြစ်ပါတယ်နှိပ်လိုက်ပြီဆိုတာနဲ့သူကဒီနေရာမှာဒါမျိုးပြတ်သွားပါပြီအခုပြန်ပြီးတော့ဗတ်ပြန်နှိပ်ပြပါမယ်ဒီတံမိုးနည်းနည်းတင်လိုက်ပါမယ်ဒါဆိုပြတ်သွားပါပြီအလွယ်တကူတူညီတဲ့အအောင်ဆိုရင်အလွယ်တကူဖြတ်လို့ရမှာဖြစ်ပါတယ်ကဲ၍ကျွန်တော်တို့ဒီ magic ဆိုတာလေးကိုနေမယ်ဆိုရင်တော့ဒါကအရင် version နေမှာမပါပါဘူးအခု version ကြမှာပဲတူပါလာတာဖြစ်ပါတယ်ကဲ၍အဲ့ဒါလေးကိုပြန်ပြီး repair ပြန်လုပ်မယ်ဆိုရင်တော့ဒါလေးပြန်နေပြီးတော့ဒီအကြည့်တေးဒါလေးလှုပ်လို့ရပါတယ်လှုပ်ပြီးတော့ကျွန်တော်တို့ယူမဲ့နေရာလေးကိုပြန်ပြီးပါဝါတဲ့နေရာလေးကိုပြန်ပြီး repair ပြန်လှုပ်လို့ရပါတယ်နောက်ခံဖြတ်တဲ့နေရာမှာတော့ကျွန်တော်တို့စိတ်ရှိရှိလေးဖြတ်ပြီးမှသာပုံကကြည့်လို့လာမှာဖြစ်ပါတယ ညမှာအောက်ခံအဖြူကြီးကြည့်လို့ကြည့်ရတာနည်းနည်းအဆင်မပြေဘူးဆိုရင်ဒီဘက် background color လေးကိုအမဲပုံစံမျိုးလုပ်ပြီးကြည့်လို့ရပါတယ်ဒါဆိုရင်ကျွန်တော်တို့ဘယ်နေရာမှာကြံနေလဲဆိုတာလေးကို
ကြည့်လို့အဆင်ပြေမှာဖြစ်ပါတယ်ဖြတ်ပြီးွားပြီဆိုရင်ကျွန်တော်တို့ဒီနေရာမှာအပေါင်းဆုံးကဒန်းဆိုတာလေးနှိပ်လိုက်ပါနှိပ်လိုက်ပြီဆိုရင်ဒီနေရာမှာစမုတ်လုတ်ခိုင်းပါတယ်စမုတ်လုတ်တယ်ဆိုတာကကြတော့ကျွန်တော်တို့အနားဖြတ်ထားတာလေးတွေတက်တက်ရက်လေးဖြစ်ဖို့တော့ဒီမှာဆိုရင်အနားတွေနည်းနည်းကျန်းနေပါတယ်အဲ့ဒါလေးတွေကိုမှစမုတ်နံပါတ်1လို့နံပါတ်3လို့လည်း6နှိပ်ကြည့်လိုက်ပါဒါဆိုရင်အနားလေးတွေလုံးသွားပါပြီဒါအားလုံများရင်တော့မကောင်းပါဘူးအဆင်ပြေမဲ့ပုံစံလေးဒါဆိုရင်ခေါင်းပုံစံခေါင်းပေါ်ကနေရာလေးကိုကြည့်ကြည့်ပါနံပါတ်1ထားတော့ကျတော့အရေးလေးကြီးကျန်တယ်နံပါတ်2ထားလိုက်တော့အနားလေးတွေလုံးသွားပါတယ်โอเคဒါဆိုရပါပါပြီရပြီဆိုရင်ကျွန်တော်တို့ဒီဒန်းဆိုတာလေးကိုနှိပ်လိုက်ပါမယ်နှိပ်လိုက်ရင်ဆွမ်းနာကနောက်ခံနေရာမှာဝင်သွားပါပြီကဲ၍နောက်ခံအမြင်ဝင်အကြီးအကျယ်ကိုတကောင်လေးနဲ့ပြောင်းလို့ရပါတယ်ရှည်ရလူပုံလေးကိုကျွန်တော်ပေါင်ပြည့်လေးလိုချင်လို့နည်းနည်းဆွဲထည့်လိုက်တာဖြစ်ပါတယ်ကဲ၍ဒီနေရာမှာပို့ွားတဲ့ဥစ္စာတွေကကြတော့ပြဿနာမရှိပါဘူးသူကအော်တိုမက်တစ်ပြတ်ပါတယ်ဒီနေရာမှာတခြားနောက်တဲ့ပုံတွေထပ်ထည့်ချင်တယ်ဆိုရင်လည်းထပ်ထည့်လို့ရနေပါတယ်ထပ်ထည့်ပြီးတော့ဖြတ်လို့ရပါတယ်ကလာလင်းမောင်ချိန်မယ်ဆိုရင်ဒီအရှိကတပုံကိုကလေးနှိပ်လိုက်ပါနှိပ်ပြီဆိုရင်ကျွန်တော်တို့ဒီနေရာမှာ share တို့အရေးတွေပါနေထည့်လို့ရတွေကဖြစ်ပါတယ်ပြီးရင် background နှိပ်လို့ဆိုရင်လည်း background ရဲ့ကလာလင်းမောင်ကိုထပ်ပြီးတော့ချိန်ကြီးလို့ရပါတယ်မီးစိတ်ကြိုက်ချိန်ကြီးလို့ရပါတယ်အားလုံးပြီးပြီဆိုရင်တော့ဒီပုံမှာ save ဆိုတာလေးကိုနှိပ်လိုက်ပါဒါဆိုရင်ပြီးသွားပါပြီကျွန်တော်နောက်ထပ်တစ်ပုံထပ်ပြီးလုပ်ပြပါမယ်ဒီနေရာမှာဝင်ကြည့်မယ်ဆိုရင်ကျွန်တော်တို့ဖုန်းထဲမှာစောနာကကောင်မလေးရဲ့ပုံလေးကိုနောက်ခံဖြတ်ထားတဲ့ဥစ္စာလေးကအော်တိုမက်တစ်ပေါ်နေတာမြင်တွေ့ရမှာဖြစ်ပါတယ်အဲ့ဒီပုံလေးကိုကျွန်တော်တို့နောက်ထပ်တစ်ချိန်အလွယ်တူယူပြီးတော့လည်းအသုံးပြုလို့ရပါတယ်အခုအရင်ဆုံးပထမတိုင်းပဲကျွန်တော်တို့ background လေးကိုယူလိုက်ပါမယ်โอเคကျွန်တော်ဒီ background လေးယူလိုက်ပါမယ်ယူပြီးပြီဆိုရင်ဒီ background ပုံမှာမှကျွန်တော်တို့တပ်ပုံလေး effect လေးတွေပါလေးတွေပါထပ်ထည့်ပါမယ် effect မထည့်ခင်မှာကျွန်တော်ဒီตุปုံကျွန်တော်ထည့်ပြပါမယ်ဒါတော့ကျွန်တော်ဒီတိုင်းလေးပဲယူလိုက်ပါမယ်ဖင်နေလိုက်လို့ဆိုရင်ဒီပုံလေးကစကီးကြကြလေးဖြစ်သွားပါတယ်ပြီးရင်ကျွန်တော်တို့ကကြီးလေးကိုယူမယ်ယူပြီးရင်ဒီနေရာမှာအော်တိုနဲ့တွားလို့ရတဲ့နေရာလေးကိုအော်တိုလေးနဲ့တွားကြည့်ပါမယ်sorry ဒါဆိုရင်များသွားပါပြီ။ဘာကြောင့်လဲဆိုတော့အောက်ခံ background နဲ့စပင်းရောင်းနဲ့တူညီနေတာနီးစပ်မှုရှိနေတဲ့အတွက်ကြောင့်ဖြစ်ပါတယ်။အဲ့ဒီတော့အဲ့ဒီနေရာလေးကိုကြာတော့ကကြီးလေးနဲ့ဖြတ်ပါမယ်။ခဲပြက်လေးနဲ့ဖြတ်ပါမယ်နော်။အဲ့ဒီနေရာလေးတွေကိုဒါဆိုရင်အောက်ခံအဖြူဖြစ်နေရောနည်းနည်းကြည့်ရခက်တယ် background color ကိုအမဲလှုပ်လိုက်မယ်ဒီပုံစံမျိုးဖြတ်ပေးရပါမယ ဆိတ်ရှိရှိနဲ့တတရက်လေးဖြတ်မယ်ဆိုရင်တော့အပုံလေးတွေကိုကျွန်တော်တို့အကောင်းဆုံးလှုပ်ဆောင်လို့ရမှာဖြစ်ပါတယ်ဒီ application လေးကအရန်ပေါ့ပေါ့ပပလေးဖြစ်တဲ့အတွက်ကြောင့်တောင်းရတာလည်းရန်လွယ်ကူပါတယ်နောက်တစ်ခုကြတော့ free version ဖြစ်တဲ့အတွက်ကြောင့် internet ဖွင့်လာရင်တော့ကျွန်တော်တို့ဒီအောက်ဘက်မှာဆိုရင်ကြော်ညာလေးတက်နေတာမြင်တွေ့ရမှာဖြစ်ပါတယ်
ชาลีนี่อยู่จะตะกอนนี้เนี่ยตอนไหนมั้ยเนาะโอเคถ้าจะยินดีดูเลยยาวบาบิยาวบาบิซินจังลูกอปอตันนี่นี่ไล่บามั้ยตันนี่นี่ไปรู้ซินอนาลีนี่ช่อตะบูตะกูนัมเบอร์ลีนี่อยู่ตําหมูติมีบาถ้าสู้ยาวบาบิဒါဆိုရင်မိမိစိတ်ကြိုက်နေရာလေးတွေကိုချိန်ကြီးပါတခုတတိထားမှာတော့ဓပုံကိုအနေအထားမပြတ်ရအောင်လူပုံနေဆိုရင်ဒီလိုမျိုးအလဲကနေမဆွဲဖို့အရေးကြီးပါတယ်အလဲကနေရွှေ့ဆွဲမယ်ဆိုရင်တော့ဓပုံကပုံစံနေရွှေ့ဆောင်ပြီးတော့ကြီးလို့လာမှာမဟုတ်ပါဘူးတောက်ကနေကန်ပြီးဆွဲပြီးပါမယ်အဲ့ဒါရင်ကျွန်တော်ဒီဘက်တောက်ကလိုက်ပါပြီ။ OK OK ပြီဆိုရင်အခုကျွန်တော်တို့ဒီ adapt ဆိုတာလေးကိုနောက်တစ်ချိန်ထပ်နှိပ်လိုက်ပါမယ်။နှိပ်လိုက်မယ်ဆိုရင်စောနာကကျွန်တော်ဖြတ်ထားတဲ့ဒီဓာတ်ပုံလေးကကျွန်တော်တို့ဖုံးထဲကိုရောက်ရှိသွားပါပြီ။အဲ့ဒါလေးကိုထပ်နှိပ်လိုက်ပါမယ်။ဒါလေးကိုလည်းထပ်နှိပ်မယ်။နှိပ်ပြီးရောက်လာတဲ့ပုံမှာကျွန်တော် flip လုပ်လိုက်ပါမယ်။ရောင်မြန်လေးလဲလိုက်ပါတယ်။လဲပြီးရင်ကျွန်တော်ကြိုင်နေတဲ့နေရာလေးမှာထားလိုက်ပါမယ်။ထားပြီးရင်ဒီပုံလေးကို color ဆိုတာလေးကိုနှိပ်လိုက်မယ်နှိပ်ပြီး article မှာအပေါ်အဆုံးကဥစ္စာလေးမှာတန်ဖိုး short ချလိုက်ပါပြီဒါဆိုရင်အရေးပုံစံမျိုးလေးဖြိုးသွားပါပြီဒီနေရာမှာဒီ layer လေးကိုအပေါ်အောက်ရွှေ့လို့ရပါတယ်ဒါမျိုးလေးလည်းလုပ်လို့ရပါတယ်ပြီးသွားပြီဆိုရင်နောက်ထပ်ဒီမှာကျွန်တော်အပုံထပ်ထည့်ပြအောင်ပါမယ်ဒီလို effect လေးတွေလည်းထပ်ထည့်လို့ရပါတယ်ဒီ effect လေးတွေကြတော့လည်းအင်တာနက်မှာကိုယ်စိတ်ကြိုက်ပြန်ပြီးတော့ရိုက်ထည့်ပြီးတော့ရှာလို့ရပါတယ်ဒါဆိုရင်ဒီကောင်လေးနှိပ်လိုက်မယ်ဒါအောက်ခံအမဲရှိနေနောက်တစ်ပုံရွေးမယ်ဒါရီโอเคဒါကောင်အဆင်ပြေတယ်ဒါမျိုးလေးတွေလည်းကျွန်တော်လူထည့်လို့ရပါတယ်ဒါဆိုရင်အောက်ခံအော်တိုမက်တစ်ပေါက်နေတဲ့ဥစ္စာလေးပါအဲ့ဒါပေါ်မှာကျွန်တော်တို့ဒီမှာတန်ဖိုးထပ် short ချလိုက်မယ် short ချလိုက်လို့စင်ကိုစိတ်ကြိုက် effect လေးတွေထည့်လို့ရပါတယ်အဲ့ဒီဥစ္စာပေါ်မှာဒီမှာ effect ကိုမှလူရဲ့အောက်မှာထားခြင်းအောက်ဆွဲချလိုက်ပါဒါဆိုရင်လူပေါ်မှာမဖုံးတော့ပါဘူးဒီပုံစံလေးအတိုင်းကျွန်တော်တို့လုပ်လို့ရပါတယ်အကယ်၍မကြိုက်ဘူးဆိုရင်လည်းအဲ့ဒါလေးပြန်နှိပ်ပါနှိပ်ပြီးရင်အောက်မှာ remove ဆိုတာလေးကိုနှိပ်ပြီးတော့ပြန်ဖြတ်လို့ရပါတယ် background ရဲ့ color ကိုချိန်ခြင်းလေဒီနေရာမှာအောက်ခံကိုပို့ပြီးတော့ဝါးဝါးအောင်လုပ်မလားလုပ်လို့ရပါတယ်အားလုံးပြီးပြီဆိုရင်တော့ကျွန်တော်တို့ဒီပုံလေးကိုဆေးဆူတာလေးကိုနှိပ်လိုက်ပါအဆင်ပြေသွားပါပြီ။အားလုံးလိုက်လုပ်ကြည့်ပြီးတော့အဆင်ပြေကြပါစေ။